ဒီကနေ့မနေ့အားလုံးနဲ့ဝင်ငှချင်းတဲ့ခေါင်းစဉ်လေးကတော့ခွင့်မလွတ်ချင်းရဲ့ဆိုဂျို၄မျိုးအကြောင်းပြောချင်တယ်။အဲ့ဒီခွင့်မလွတ်ချင်းရဲ့ဆိုဂျို၄မျိုးကိုဖော်ပြရင်မှတံပြန်တက်ရောက်မှုအနေနဲ့ခွင့်လွတ်မယ်ဆိုရင်ဘာတွေရမလဲဆိုတဲ့အရာကိုလည်းအလင်းပေးသွားချင်ပါတယ်။ Okay ကျွန်တော်တို့ရှိမှဆက်တိုက်ပြောလာတယ်နော်ခွင့်လွတ်ပါခွင့်လွတ်ပါခွင့်လွတ်ပါလို့တမာကျင်းစာအားဖြင့်တိုက်တွန်းနိုးဆော်ခွန်အားပေးလာတယ်။ဒါပေမဲ့ကျွန်တော်တို့မေးစရာမေးခွန်းထွက်လာတာကငါတကယ်လို့ခွင့်မလွတ်ပဲနေရောငါဘာဖြစ်မလဲ Okay အဲ့ဒါကိုအချက်လေးချက်နဲ့လူရင်းတူရှင်လေးအလင်းပေးသွားမယ်နံပါတ်၁ခွင့်မလွတ်ဘူးဆိုလို့ရှိရင်ဖယားရဲ့ခွင့်လွတ်ခြင်းကိုလည်းတင်ခံရမှာမဟုတ်ဘူးအခြေပြုချက်ကမဿဲခန်းကြီး6ငယ်14 15မှာဖြစ်ပါတယ်တင်တို့ဒီသူတပါးတို့ရဲ့အပြစ်ကိုလွတ်လင်ကောင်းခင်ဘုံ၌ရှိတော်မူတော့တင်တို့အဘဒီတင်တို့ရဲ့အပြစ်ကိုလွတ်တော်မူမီတင်တို့ဒီသူတပါးတို့ရဲ့အပြစ်ကိုမလွတ်လင်တင်တို့အဘဒီတင်တို့ရဲ့အပြစ်ကိုလွတ်တော်မမူတဲ့ချက်တော်ညီကိုမောင်မတော်ရှင်းရှင်းလေးပါခွင့်မလွတ်ပဲနေရင်ဘာဖြစ်မလဲဖယားသခင်ရဲ့ခွင့်လွတ်ခြင်းကိုလည်းတင်ခံရမှာမဟုတ်ဘူးတံပြန်တက်ရောက်မှုအနေနဲ့ခွင့်လွတ်မယ်ဆိုရင်ဘာရမလဲဖယားသခင်ရဲ့ခွင့်လွတ်ခြင်းကိုလည်းခံစားရမယ်အာမင်ဒါကြောင့်ခွင့်လွတ်ပါလို့ကျမ်းစာကအတန်တန်မှာထားတာပေါ့ဘာကြောင့်လဲသိလားတင်ခွင့်မလွတ်ပဲနေရင်ဖယားသခင်လည်းတင့်ကိုခွင့်လွတ်မှာမဟုတ်ဘူးလို့ကျမ်းစာကပြောတာကျွန်တော်ထွင်းမှပြောနေတာမဟုတ်ဘူးနော်ကျွန်တော်ကိုယ်တိုင်ကျမ်းစာကိုခံယူနေရတာတမာကျမ်းစကားဆိုတာဖယားစကားဖြစ်တယ်ဒါကြောင့်ဖယားစကားဖြစ်တဲ့အတွက်တင်နဲ့ကျွန်တော်လည်းအတူတူကခံယူတည်ဆောက်ရတာဖြစ်တယ် Okay ဒုတိယတစ်ချက်ခွင့်မလွတ်ပဲနေလို့ရှိရင်ဘာဖြစ်မလဲဆိုတော့တင်ရဲ့ဆုတောင်းတန်ကိုလည်းဘုရားသခင်နားညောင်းတော့မှာမဟုတ်တော့ဘူးကျွန်တော်ဆုတောင်းတတ်တယ်เนาะခရစ်ယုံကြည်သူတွေဆုတောင်းပါတယ်အိုးမနေ့လည်းဆုတောင်းတယ်နေ့လည်းလည်းဆုတောင်းတယ်ညနေလည်းဆုတောင်းတယ်တခါတလေအစာရှောင်ဆုတောင်းလိုက်တာတချို့ဆိုလို့ရှိရင်ရက်40လောက်တော့မှအစာရှောင်ဆုတောင်းနိုင်တယ်အဲ့လိုရက်40လောက်အစာရှောင်ဆုတောင်းတာမကောင်းလားကောင်းပါတယ်မနေ့ဆုတောင်းတာကောင်းလားကောင်းတယ်နေ့လည်းဆုတောင်းညနေဆုတောင်းမကောင်းလားကောင်းတယ်ကျမ်းစာမှာလည်းပြောတယ်လေအစင်မပြည့်ဆုတောင်းပထနာပြုပါလို့ကျမ်းစာမှာပြောတယ်လေဒါပေမဲ့ကျွန်တော်ပြောမယ်အစင်မပြည့်စုတောင်းပထနာပြုနေပေမဲ့လေသူများကိုခွင့်မလွတ်ပဲစုတောင်းနေတယ်ဆိုရင်တင်းရဲ့စုတောင်းတန်ကဘုရားသခင်နားညောင်းမှာမဟုတ်ဘူးဖတ်ပြောမယ်နော်မှတ်ထားမှတ်ထားဒီနှစ်ပတ်နှစ်တစ်ချက်မှတ်ထားသူများကိုခွင့်မလွတ်ပဲနဲ့စုတောင်းနေတယ်ဆိုရင်အစာရက်ပေါင်း40ချောင်းမှစုတောင်းနေပါစေဘုရားသခင်ရှေ့မှာအချီးနီးတက်တက်တာဖြစ်တယ်ဘုရားသခင်ရှေ့မှာအလဟတအရာတာဖြစ်တယ်ညီကိုမောင်မတော်ခွင့်လွတ်ပါဘာကြောင့်လဲခွင့်မလွတ်ရင်တင်းရဲ့စုတောင်းတန်ဘလောက်ပဲကြီးမားတဲ့ယုံကြည်ခြင်းနဲ့ဆုတောင်းဆုတောင်းတင်ခွင့်မလွတ်ဘူးဆိုလို့ရှိရင်တင်ရဲ့ဆုတောင်းတန်ဟာဖျားရှိမှအချီးနီးပဲဖြစ်တယ်ဆိုတာကျမ်းစာမှာဖော်ပြတယ်။ဘယ်မှာလဲဆိုတော့မာကုခန်းကြီး7ငွေ25မှာကျွန်တော်ဖတ်မယ်နော်။တင်တို့ဒီဆုတောင်းတော့ခါသူတပား၌အပြစ်တင်ခွင့်ရှိရင်သူအပြစ်ကိုလွတ်ကြလောလွတ်လင်ကောင်းခင်ဘုံ၌ရှိတော်မူတော့တင်တို့အပဒီတင်တို့အပြစ်ကိုလွတ်တော်မူမီ။ဒီမှာတတိထားနော်ဘာလဲဆုတောင်းတော့အခါတဲ့တင်တို့ဆုတောင်းတော့အခါတဲ့တင်တို့ဆုတောင်းတော့အခါဘာလုပ်ရမလဲ။သူတပားကိုယ်ကိုပြစ်မာတဲ့အပြစ်ကိုတတိယရင်တို့မဟုတ်ကိုသူများကိုပြစ်မာတဲ့အပြစ်တတိယမယ်ဆိုရင်တဲ့အမြန်သူများအပြစ်ကိုလွတ်ပါတဲ့သူများအပြစ်ကိုမလွတ်ဘူးဆိုလို့ရှိရင်တဲ့တင်းရဲ့ဆုတောင်းတန်ကိုဘုရားသခင်နားညောင်းမှာမဟုတ်တို့လို့တင်းရဲ့ဆုတောင်းတန်လည်းဘုရားသခင်ရှေ့မှာရောက်မှာမဟုတ်ဘူးတဲ့ဒါကြောင့်ချစ်တော်ညီကိုမောင်မတော်ခွင့်မလွတ်ပဲနေပါဖြစ်မလဲခွင့်မလွတ်ပဲနေမယ်ဆိုလို့ရှိရင်တင်းရဲ့ဆုတောင်းတန်ကိုလည်းဘုရားသခင်နားညောင်းမှာမဟုတ်ဘူးဆိုတာကျွန်တော်နားလည်ရတယ်ဒါကိုတတိထားစရာဖြစ်တယ်နော်ဆုတောင်းတာအင်မတန်ကောင်းတယ်ဆိုပေမဲ့ဘလောက်ပဲဆုတောင်းတော့ဘလောက်ပဲအရှိကြီးဆုတောင်းဘလောက်ပဲအစာရှောင်ဆုတောင်းသူများကိုခွင့်မလွတ်ပဲနဲ့ဆုတောင်းနေတယ်ဆိုရင်တင်းရဲ့ဆုတောင်းတန်ကဖျားရှိမှဘယ်တော့မှမရောက်ပါဘူးဖျားသခင်ကတင်းသူခွင့်မလွတ်တဲ့သူရဲ့ဆုတောင်းတန်ကိုနားညောင်းမှမဟုတ်ဘူးဒါကြောင့်တင်းရဲ့ဆုတောင်းတန်ကဖျားရှိမှအချီးနီးတက်တက်တာဖြစ်နေမယ်ဆိုတာသတိပြုပါဒါနှစ်ပတ်နှစ်တစ်ချက်နံပါတ်3ခွင့်မလွတ်ပဲနေလို့ရှိရင်ဘာဖြစ်မလဲခွင့်မလွတ်ပဲနေလို့ရှိရင်တင်းရဲ့ဝတ်ပြုတ်ခြင်းနဲ့ပေးလူခြင်းကိုလည်းဘုရားသခင်လက်ခံမှာမဟုတ်ဘူးကျွန်တော်တို့ခရိယံယုံကြည်သူတွေပေးလူတတ်တယ်ဟုတ်တယ်နော်တအားပေးလူတတ်တယ်စေဖို့တဖို့ပေးလူတယ်တစ္ဆာရှိရှိဘုရားเจ้าမှာပေးလူတယ်အိုးအမှုတော်မြတ်မှာပေးလူတယ်အိုးအေးဝင်ကလေးဆရာတွေကိုပေးလူတယ်ဆရာတွေကိုထောက်ပံ့တယ်မရှိစင်ရတာမိပမဲ့မဟုတ်ဆိုမှကိုပေးလူတယ်အင်မတန်မွန်မြတ်တဲ့လုပ်ရဖြစ်ပါတယ်ဒါပေမဲ့လူတယောက်ကိုခွင့်မလွတ်နိုင်ဘဲနဲ့အဲ့ဒီအရာကိုသွားလုပ်နေတယ်ဆိုရင်ဘုရားရှိခိုးအချီးနီးတတ်တာဖြစ်တယ်ထပ်ပြောမယ်နော်လူတယောက်ကိုကျွန်တော်တို့ကခွင့်မလွတ်နိုင်ဘဲနဲ့ဖခင်ရဲ့ပေးလူမှုပိုင်းဆိုင်ရာဖခင်အမှုတော်မြတ်မှာပေးလူတာတို့မရှိစင်ရတာကိုပေးလူတာတို့လုပ်နေရင်လေဖခင်ရှိမှအချီးနီးတက်တက်ပါပဲဝုတ်ပြူတာလည်းဒီတိုင်းပဲကျွန်တော်တို့ဖခင်ကြောင့်မှတော့ဝုတ်ပြူတယ်ဖခင်ရှိခိုးတယ်ချီးမွမ်းတယ်လေချီးမွမ်းတယ်ကောင်းပါတယ်ချီးမွမ်းတာကောင်းတယ်ဝုတ်ပြူတာကောင်းတယ်အိုးကျွန်တော်တို့အိမ်မှာလည်းဝုတ်ပြူတယ်ကျန်းစာဖတ်တယ်စုဝေးတယ်ချီးမွမ်းတယ်တခြင်းဆိုတယ်ဒါပေမဲ့ကျွန်တော်ပြောမယ်အဲ့ဒီစကတ်မှုဝုတ်ပြူမှုမှန်သမျှသူတပားကိုခွင့်မလွတ်ပဲလုတ်နေတယ်ဆိုရင်ကျွန်တော်ပြောမယ်အချီးနီးတက်တက်တာဖြစ်တယ်ထပ်ပြောမယ်နော်ကျွန်တော်အပါဝင်
ကျွန်တော်အပါအဝင်နားထောင်နေတဲ့သူတွေကျွန်တော်ပြောပြမယ်ကျွန်တော်တို့တရားဟောနေတဲ့သူလည်းဒီတိုင်းပဲနေ့တိုင်းနေ့တိုင်းတရားဟောနေတယ်နေ့တိုင်းနေ့တိုင်းစက္ကန့်နေတယ်โอเคဒါအင်မတန်ကောင်းတယ်လေနော်သူများအတွက်လည်းတိဆောက်ဆရာဖြစ်တယ်ကိုယ့်အတွက်လည်းတိဆောက်ဆရာဖြစ်တယ်ဒါပေမဲ့ကျွန်တော်ကျမတို့ကသူများကိုခွင့်မလွတ်ဘဲနဲ့တရားအလိုဆက်ဟောနေတယ်ဆိုရင်ဖျားရှိမှအင်မတန်ပဲယုံရှာစရာကောင်းပါတယ်ဖျားသခင်ရှိမှအချီးနီးတက်တက်တာဖြစ်တယ်ခွင့်မလွတ်နိုင်ဘူးဆိုရင်ပြောတာโอเคဒါကြောင့်ကျင်းစာထဲမှာပြောတာခွင့်လွတ်ပါခွင့်လွတ်ပါခွင့်လွတ်ပါဘာလို့လဲသိလားခွင့်မလွတ်ပဲနဲ့စကတ်နေတဲ့အရာတွေကလည်းအချီးနီးတက်တက်တာဖြစ်တယ်အခုနားထောင်နေတဲ့အမှုတော်ဆောင်တွေကျွန်တော်အပါဝင်နားထောင်နေတဲ့အမှုတော်ဆောင်တွေလည်းအတူတူကဆင်ခြင်ရအောင်ကျွန်တော်တို့နေ့တိုင်းမနေ့တိုင်းတရားဟောနေတာကျွန်တော်တို့တော်လို့တက်လို့ဟောနေတာမဟုတ်ဘူးကျွန်တော်တို့အကုန်လုံး ready အစင်တင်ဖြစ်ပြီးငါတော့နေတို့ထက်ပိုမှလုံနိုင်ပြီဆိုလို့ live မှာအလုံးကိုအမိတ်ပေးနေတာမဟုတ်ဘူးကျွန်တော်တို့ကိုယ်နိုင်ကလည်းကျန်းစာကိုနားထောင်နေတီဆောက်ယူရတာတီဆောက်ယူရတာဒါကြောင့်ချက်တော်ညီကိုမောင်တို့ကျွန်တော်တို့အတူတူကသူတို့ဘာကိုခွင့်လို့တတ်ဖို့ရန်အတွက်အင်မတန်အရေးကြီးတယ်ဆိုတာတမာချင်းစာအဖြစ်ကျွန်တော်တို့သိရတယ်။ရှမတက်ခရင်ခန်းကြီး9ငွေ23 24မှာဘယ်လိုဖော်ပြလဲဆိုတော့တင်းဒီပူဇော်တက္ကာကိုပူပြစ်ပလင်တို့ယူဆောင်ခဲ့လျက်တင်းဤညေကိုတို့သည်တင်၌အပြစ်တင်ခွင့်တစုံတစ်ခုရှိသည်အောက်မေ့တတိယလင်းနဲ့ရစ်ပလင်ရှိမှပူဇော်တက္ကာကိုထား၍သွားလောညေကိုနှင့်တင်းတင်းပြီးမှပြန်၍ပူဇော်တက္ကာကိုတင်လောတဲ့။ကျင်းစာထဲမှာရှင်းရှင်းလေးရဲ့ဝူပြူတဲ့အခါမှာဖယားသခင်ကိုရှစ်ခိုးတဲ့အခါမှာတို့မို့ပေးလူမှုယူသွားမှပေးလူတဲ့အခါမှာခွင့်မလွတ်နိုင်တဲ့သူရှိတယ်ဆိုရင်တဲ့အရင်အိုးဆုံးသူ့နဲ့တင်းတင်းပြီးမှဖယားလာရှစ်ခိုးပါအရင်အိုးဆုံးတင်းနဲ့သူ့နဲ့တင်းတင်းပြီးတော့မှပေးလူပါတဲ့မဟုတ်ရင်တင်းရဲ့ပေးလူချင်းပူဇော်ချင်းရှစ်ခိုးချင်းဝူပြူချင်းစက္ကတ်ချင်းတစ်ခုမှဖယားရှိမှလက်ခံခံရမှာမဟုတ်ဘူးတဲ့ဖယားရှိမှအချီးနီးတက်တက်တာဖြစ်သွားနိုင်တယ်တဲ့ဒါကခွင့်မလွတ်ခြင်းရဲ့ဆိုကြတံပြန်တက်ရောက်မှုအနေနဲ့ခွင့်လွတ်မယ်ဆိုလို့ရှိရင်ဘုရားသခင်သင်ရဲ့လှုပ်ဆောင်မှုအားလုံးကိုအတိမပြုတ်မယ်။အာမင်။နောက်ဆုံးတစ်ခုပြောရအောင်။ဝိညာဉ်တော်ဘုရားကိုစိတ်နာစေတယ်ခွင့်မလွတ်ပဲနေရင်။ယုံကြည်သူတယောက်ကတန်ရှင်တော်ဝိညာဉ်တော်ရထားတယ်လို့ကျွန်တော်ခဏခဏပြောတယ်။အထဲထဲမှာတန်ရှင်တော်ဝိညာဉ်တော်ရှိတယ်။စစ်မှန်တဲ့ယုံကြည်သူတယောက်ကခွင့်မလွတ်ပဲနေရင် तू မနေနိုင်ဘူး။တန်ရှင်တော်ဝိညာဉ်တော်သူ့ကိုစိတ်ပူပေးတယ်စိတ်ပူပေးတယ်။အိုးစိတ်ပူတဲ့အခါမှာ तू ငြိမ်သက်ခြင်းမရဘူး။ तू ဘလို့မှမနေနိုင်တော့တဲ့အခါမှာခွင့်လွတ်ရတယ်ခွင့်လွတ်မှပဲသူ့ကို तू လည်းလွတ်ခြင်းခွင့်ရတာ။ဟာလေလုယာ။စစ်မှန်တဲ့ယုံကြည်သူတရားကအဲ့လိုမျိုးဒါပေမဲ့ကေတင်ချင်းမတေချာဘဲနဲ့တန်ရှင်တော်ဝိညာဉ်တော်မရှိတဲ့သူတရားကအကြာကြီးချီနှောင်နိုင်တယ်လူများ哦ဒါကိုကိုကိုစမ်းစစ်ဖို့ဖြစ်တယ်ဒါကြောင့်သူများကိုခွင့်မလွတ်ပဲနေရင်တန်ရှင်တော်ဝိညာဉ်တော်ရှိနေတဲ့သူတရားကတန်ရှင်တော်ဝိညာဉ်တော်စိတ်ပူပေးစိတ်နာပေးနေတဲ့အတွက်သူကမနေနိုင်ဘူးငြိမ်သက်ခြင်းမရဘူးဒါကြောင့်သူများကိုခွင့်မလွတ်တဲ့ခရိယန်တွေကငြိမ်သက်ခြင်းရမှာမဟုတ်ဘူးအမြန်ခွင့်လို့မှပဲငြိမ်သက်ခြင်းရလာမှာဖြစ်တယ်โอเคဒီတစ်ချက်ကိုကျင်းချက်တစ်ချက်ဖတ်မယ်အေဖက်ခန်းကြီး၄ငွေ30 31မှာရွေးနှုတ်ချင်းနေ့ရဲ့တိုင်အောင်တင်းတို့ကိုတစိမ့်ခတ်တော်မူတော့ဖယားသခင်ဤတရှင်တော်ဝိညာဉ်တော်ကိုစိတ်မနာစေနဲ့အချင်းချင်းအပြစ်လွတ်ချင်းရှိကြလောတဲ့โอเคနော်ညီကုံချုပ်ရအောင်ဒီကနေ့ပြောသွားတာကခွင့်မလွတ်ချင်းရဲ့စိုးကျိုး၄မျိုးငါခွင့်မလွတ်ပဲနေပါဖြစ်မလဲခွင့်လွတ်လိုက်ရင်ဟောငါဘာရမလဲအချက်၄ချက်ပြောသွားတယ်ခွင့်မလွတ်ရင်နံပါတ်၁ဖယားသခင်ရဲ့ခွင့်လွတ်ခြင်းကိုတင်ရမှာမဟုတ်ဘူးတံပြန်တက်ရောက်မှုအနေနဲ့ခွင့်လွတ်မယ်ဆိုရင်ဘုရားသခင်ရဲ့ခွင့်လွတ်ခြင်းကိုလည်းတင်ရမယ်အာမင်နံပါတ်1ခွင့်မလွတ်ပဲနေလို့ရှိရင်တင်ရဲ့ဆုတောင်းတန်ကိုလည်းဘုရားသခင်နားမထောင်ဘူးတံပြန်တက်ရောက်မှုအနေနဲ့ခွင့်လွတ်မယ်ဆိုရင်တင်ရဲ့ဆုတောင်းတန်ကိုလည်းဘုရားသခင်နားညောင်းမယ်နံပါတ်3ခွင့်မလွတ်ပဲနေလို့ရှိရင်တင်ရဲ့ပေးလူချင်းဝတ်ပြုချင်းစက္ကတ်ချင်းချီးမွမ်းကိုးကွယ်ချင်းတစ်ခုကိုမှဘုရားသခင်လက်မခံဘူးအချီးနီးတက်တက်ပဲဘုရားရှိမှာတံပြန်တက်ရောက်မှုအနေနဲ့သူများကိုခွင့်လွတ်မှတာလဲတင်ရဲ့ဆုတောင်းချင်းစက္ကတ်ချင်းပေးလူချင်းအရာအလုံးကိုဘုရားသခင်ကလက်ခံမှာဖြစ်တယ်။တခါတလေကျွန်တော်ကထင်ကောင်းထင်တယ်။ငါသိန်းပေါင်းရာချီထောင်ချီလူလိုက်ရင်ဘုရားသခင်လက်ခံနိုင်တယ်လို့ထင်မယ်။ကျွန်တော်ပြောမယ်။ဘုရားသခင်ကငွေမက်ပြီးမှငွေမျက်နှာကြီးမှတင့်ကိုခွင့်လွတ်မှာမဟုတ်ဘူး။တင်ဘလောက်များများပေးလူပေးလူသိန်းပေါင်းရာချီထောင်ချီပေးလူပေးလူသူတပားကိုတင်ခွင့်မလွတ်ဘူးဆိုရင်တင်ပေးလူထားတဲ့အရာတွေကအချီးနှီးပဲဘုရားရှိမှာ။ဒါကြောင့်ခွင့်လွတ်ပါ။ခွင့်လွတ်မှတာလင်တင်နည်းနည်းပဲပေးလူလဲဘုရားသခင်လက်ခံမှာ။တင်အများပေးလူလဲဘုရားသခင်အတိမတ်ပြုတ်မှာဖြစ်တယ်။အာမင်။နောက်ဆုံးတစ်ချက်ခွင့်မလွတ်ပဲနေလို့ရှိရင်တန်ရှင်တော်ဝိညာဉ်တော်ကိုစိတ်နာစေတဲ့အတွက်တင်ငိန်တက်ချင်ရမှာမဟုတ်ဘူး။ဒါကြောင့်ခွင့်လွတ်မှတာလင်တင်ငိန်တက်ချင်ရမယ်ဆိုတဲ့အကြောင်းကိုအလင်းပေးရင်နဲ့ညှိကုံချုပ်ပါတယ်။အတူတူကဆုတောင်းရအောင်။ဂျေဇုတော်ချီးမွမ်းတဲ့ကိုရောခွင့်လွတ်ခြင်းတင်ကန်းစာကိုနောက်ထပ်တစ်ကြိမ်ကျွန်တော်တို့ကိုတန်ရှင်တော်ဝိညာဉ်တော်ဖွင့်ပြတယ်။ဟာလေလုယာဂျေဇုတင်နေ။ခွင့်မလွတ်လို့ရှိရင်ကျွန်တော်တို့ဘာတွေဖြစ်မလဲဆိုတာကျွန်တော်တို့သတိပေးစကားနားလည်စေတယ်။ခွင့်လွတ်တဲ့အခါမှာကျွန်တော်တို့ဘာတွေရမလဲဆိုတာလဲကျွန်တော်တို့နားလေစေတယ်နားလေစေတဲ့တန်ရှင်တော်ဝိညာဉ်တော်တာ၍ဘုံကြီးပါစေဟာလေလုယာကျွန်တော်ကျမတို့နားထောင်တဲ့သူရောဟောကြားတဲ့သူရောအသက်တာမှာတကယ်ပဲခွင့်လွတ်တတ်တော်သူများဖြစ်ဖို့ရန်အတွက်ကောင်းချီးပေးမဆပါမိကြောင်းဂျေဇုတော်ချီးမွမ်းနဲ့ဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖခင်အာမင်
要清洗两个表现高级背包子。